ပတိုင်မျိုးမှာသားဖြစ်သူကိုလာရှာလာမှာမတွေ့တာကြောင့်အသက်60ကျော်အမေဖြစ်သူကိုတနက်နေ့ပြသက်ခဲ့ပါတယ်။ဒီသတင်းကိုပြည်အောင်ကပေးပို့ချပါတယ်ရှင်။ဒေါ်မတေ900ဘုံဒါနာလည်းရရှိပါစီ။ပြရီတိုင်းပသိမ်မြို့အမတ်ခွနဲ့ရက်ကွက်မာတာရဲ့မြို့ချစ်ဆန်ဆက်တန်လျာရှိမှာဒီဇင်ဘာလ19ရက်နေ့ကရက်တက်ဖွဲ့ကလာရောက်ရှာဖွေစစ်ဆေးတာတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီအချိန်မှာတမက်ဖြစ်သူကအိမ်မှာရှိမနေတာကြောင့်ရက်တက်ဖွဲ့ကကန်နာကနေဖက်စီဘီပြန်လာချိန်မှာဒေါ်မတေကအိမ်မှာမရှိဘူးလို့ပြောရမလားဆိုပြီးစစ်စုကလက်ဘင်းကိုတနက်နေ့ပြစ်တက်ခဲ့တယ်လို့မိသားစုနဲ့နှိစက်သူတွေကပြောပါတယ်။ဆော့ဆော့လာတော့ဒူးတော်ပြီးခိုင်ခိုင်းလိုက်ဒီတော့မင်းဆွေမျိုးတွေခေါ်ဆိုပြီးတော့အပေါ်လုံးဘေးဆွေမျိုးတွေကဘေးဆောက်ဘေးဆောက်မျိုးတွေခေါ်ဆိုပြီးတော့အပေါ်လုံးဘေးနားမှာဝိုင်းတာဝိုင်းလည်းလာတာပေးရအကုန်ဘလိုခေါ်မလဲတော့ဘေးပဲဘေးပဲဆိုတော့အမေကိုခေါ်ထုတ်ပြီးတော့ဒါခမည်းတော်မလာလို့မေးတယ်မေးပြီးတော့ဘာဖြစ်လို့မရှိဘူးလို့ပြောတာဆိုကျွန်မကြောက်လို့ပါဆိုပြီးတော့ပြောတော့ပြောလဲပြောတော့လက်မျိုးတနက်ကြီးနဲ့ထောက်ပြီးတော့လီးကိုကြောက်တာလားလီးကိုကြောက်တာလားဆဲပြီးတော့ပစ်ချလိုက်တာပြည်လဲပြောလဲသွားတာပေါ့အော်တော့မအော်တာအတက်တော့ဘယ်ထွက်အောင်တက်တော့ဘလိုပြစ်သွားမှာလဲတစ်ချက်ပဲကန်ထောက်လို့ပြည်လဲပြီးတော့သူတို့ကသူကဘလိုပြောသွားလဲဆိုတော့မင်းအမေကိုပြစ်တာမချူနာပြီလဲသွားတာငါတို့ပြစ်လိုက်တာချော်လိုက်ချော်ပြစ်လိုက်ကြဆိုလို့အဲ့လိုပြောလဲပြီးတော့ဆိုင်ငယ်ပေါ်တရားခံကိုတင်ပြီးတော့တိုက်လာဘောင်းသွားတော့တာပဲဓလိလေးသွားဒါလည်းကြီးတိုက်လာ ਈ တဲ့ဘာမှမဖြစ်ဘူးတဲ့လန့်သွားတာတဲ့ဓလိလေးသွားတယ်ကြီးလေးတိုက်လာ ਈ တဲ့ရတရမတဲ့ဦးနဲ့အတူရဲသုံးဦးကဒေါ်မေဒိုတို့အိမ်ကိုရောက်လာပြီးတမပြည့်သူကိုရှာဖွေရင်းကနေအခုလိုပြစ်ခတ်မှုတွေဖြစ်ပွားခဲ့တာပါဒီဆုံးသွားတဲ့အသက်60အရွယ်ဒေါ်မတီယာနိုင်ငံရေးနဲ့ပတ်သက်တာမရှိသလိုစပားရွက်ပြီးမိသားစုဘဝကိုရုန်းကန်နေရသူတဦးလည်းဖြစ်ပါတယ်။ဒီဆုံးခဲ့တဲ့ဒေါ်မတီကိုဆေးရုံမှာရင်ခွဲစစ်ဆေးရတယ်ပြုလုပ်ပြီးနောက်နေ့မနက်ပိုင်းမှာပြန်ပို့ပေးခဲ့တယ်လို့ဒီဆုံးမှုဟာသူတို့နဲ့မဆိုင်ဘူးလို့ရဲတပ်ဖွဲ့ကညင်းဆူတာတွေလည်းပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဟိုမတရားမှုမျိုးတွေဘလောင်းကီတောင်မှဖြစ်နေပြီဆိုတော့မသိဘူးလေ။အဲကြောင့်ဟိုဘယ်လိုတရားမှရင်းနေအောင်သူတို့ကလည်းတိမိန်ပြီးတော့ကိုဘလူးဝါတောင်တိုင်းအောင်လည်းမသိဘူး။အော်ဒါကဒီလူမျိုးအကုန်တိရမယ်ဆိုတော့စင်ကာပူနဲ့အတတင်းကိုဟိုအကုန်လုံးတိပြခြင်းနဲ့တိပြခြင်းနဲ့ပေါ့နော်တနိုင်ငံလုံးတိုင်းကလည်းဒီလိုဒီလိုမတရားတော့ကလောက်ခံရတော့ကြီးနေတယ်ကတော့ဟိုဒီကောင်းလေးပုံမှန်ညီသားနဲ့လူတိုင်းရဲ့ကြောက်ရွံ့နေမယ်ပုံမှန်မျိုးဒီကောင်းလေးလောက်နေတာဒါပေမဲ့စင်တော့တော့လူမောကြောက်မလားဒါပေမဲ့လူကြီးတွေကတော့ကြောက်လာဘူးဒီကောင်းလေးအာနာရောဝယ်ပြရဘူးသူလည်းမတနေ့ရှိတနေ့ကြီးဖမ်းရပြီးတော့ဒီကောင်တွေဟိုလိုချင်တာကိုဖွဲယူတာသူကဥပဒေထက်မှနေပြီးတော့ကောင်အကိုရေဒီရန်ကဆက်သွားနေမှာဆိုရင်တော့ဥပဒေမဲ့နေတဲ့နိုင်ငံမျိုးဖြစ်နေပြီပေါ့နိုင်ငံဟောစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းရဲနဲ့စစ်တပ်ပစ်တက်လို့တည်ဆုံးရသူပေါင်း1300ကျော်ရှိလာပြီဖြစ်တယ်လို့ AAPP ကသတင်းထုတ်ပြန်ထားပါတယ်ကျွန်တော်ပြည်အောင်ပါ